Shambi Tongbai, Peko Mune, Drain, Taipuem Pibe, Sakosi Daga, Lena Girune, Yantam Tikadaja, Gladio Bawe, Ayata Lea, Tika Daya Yashi Kebari. Adubala Guyane Nya Gunai Que Chima, Sakosi Daga, Lena Gi Pikadaja, Peko Mune, Anok Yan Dida, La Iuatea, Ni in the Lombogu, Lena Gi Gi Jabi, Timandaya Yashi Dwara Pitelu, Dida Kandiaga, Biobari. အင်းလေလုံးဝပျက်စီးသွားတဲ့အပြင်တိမှန်တန်ရာရတူတွေဟာဝမ်ပိုက်ပခုံးလက်လေပင်စားတဲ့နေရာတွေကိုတန်ရာရသွားတာဖြစ်တယ်လို့ပြောပါရယ်။ဘိုက်မှာတိမှန်တန်ရာရခဲ့တဲ့အတက်55နဲ့အရွယ်အမျိုးသားကတော့စိုးရင်ရတဲ့အနေထားရှိပြီးအတက်40နဲ့အမျိုးသမီးတယောက်အတက်80နဲ့ဖွားတယောက်နဲ့10နှစ်ကျော်အရွယ်ကလေးတယောက်တို့ကတန်ရာရရှိခဲ့ကြတာဖြစ်တယ်လို့သိသားခံတွေကပြောပါရယ်။ ဖေကုံဖက်ကနေတရ25မှလက်နက်ကြီးနဲ့ပစ်တာဖြစ်ပြီးအဲ့ဒီပစ်ခတ်မှုမှာတော့ရွာဘေးနားတစ်လုံးနဲ့ရွာအလယ်တစ်လုံးစုစုပေါင်းလက်နက်ကြီးနှလုံးကြားရောက်ခဲ့တာဖြစ်တယ်လို့သိရပါတယ်။အခုလက်နက်ကြီးကြားတဲ့ရွာမှာစစ်ပီးရှောင်တချို့လည်းရောက်ရှိခေလုံနေပါတယ်။